ကျွန်တော်တို့နေ့စဉ်မြင်တွေ့နေရတဲ့ဒီကြီးကန်းတွေရဲ့နောက်ကွယ်မှာလူသားတွေမတည်သေးတဲ့အံ့ဩစရာလျှို့ဝှက်ချက်တစ်ခုရှိနေတယ်ဆိုရင်သင်ယုံကြည်နိုင်မှာမလားသူတို့ဟာတာမန်တလိษံတွေလိုပဲစားဖို့အိပ်ဖို့ပဲတည်တာမဟုတ်ပါဘူးသူတို့ဟာရှုပ်ထွေးတဲ့အစီအစဉ်တွေကိုကြိုတင်ရေးဆွဲနိုင်သလိုတခြားလူရဲ့စိတ်ထဲမှာဘာတွေတွေးနေလဲဆိုတာကိုပါခံမှန်းနိုင်စွမ်းရှိကြပါတယ်ဟုတ်ပါတယ်သိပ္ပံပညာရှင်တွေရဲ့နောက်ဆုံးတွေးရှိချက်အရကြီးကန်းတွေဟာကျွန်တော်တို့ထင်ထားတာထက်အစာပေါင်းများစွာပိုပြီးပါနှံ့နေကြပါပြီကမ္ဘာနေရာအနှံ့အပြားမှာရှင်သန်နေထိုင်ကြတဲ့ကြီးကန်းတွေဟာတဘာဝရဲ့အကောင်းဆုံးမဟာဗျူဟာမြောက်စဉ်းစားသူတွေလို့တောင်တင်စားလို့ရပါတယ်သူတို့ဟာယာတိဥတုဆိုးရွားတဲ့ဒဏ်ကိုတွေမဟုတ်ပဲပြောင်းလဲနေတဲ့မျိုးပြလူနေမှုစနစ်နဲ့ပါအလိုက်သင့်လိုက်လျောညီထွေနေထိုင်နိုင်ကြတာပါဒါဟာတိုက်ဆိုင်မှုမဟုတ်ပါဘူးသူတို့ရဲ့အင်မတန်ထက်မြက်တဲ့အုံနောက်ကြောင့်ပဲဖြစ်ပါတယ်သိပ္ပံပညာရှင်တွေသတိထားမိတဲ့အဓိကအချက်တစ်ချက်ကတော့ကြီးကန်းတွေရဲ့အနာဂတ်အတွက်ကြိုတင်ပြင်ဆင်မှုပါပဲသူတို့ဟာအစာကိုဒီတိုင်းပဲစားပစ်လိုက်တာမဟုတ်ပါဘူးနောက်တစ်ချိန်အစာရှားပါမဲ့အချိန်အတွက်တိုးလောင်တတ်ကြပါတယ်ပိုပြီးအံ့ဩဖို့ကောင်းတာကသူတို့အစာဝှက်နေတဲ့အချိန်မှာတခြားတစ်ကောင်ကချောင်းကြည့်နေတယ်ဆိုရင်အဲ့ဒီကြီးကန်းဟာအစာကိုမဝှက်သေးပဲဟန်ဆောင်နေတတ်တာပါချောင်းကြည့်နေတဲ့လူမရှိတော့မှသာသူတို့ရဲ့အစာကိုလုံခြုံတဲ့နေရာမှာသွားပြီးဖွက်ထားတတ်ကြပါတယ်ဒါဟာငါ့ကိုတယောက်ယောက်ကြည့်နေတယ်ဆိုတဲ့အသိစိတ်တစ်ဖက်သားရဲ့စိတ်ထဲမှာဘာရှိလဲဆိုတာကိုနားလည်နိုင်တဲ့ထူးခြားတဲ့စွမ်းရည်ပဲဖြစ်ပါတယ်ဒါရင်မကသေးပါဘူးကြီးကန်းတွေဟာကိရိယာတွေကိုအသုံးပြုပြီးပြဿနာတွေကိုဖြေရှင်းရမှာလဲထိတ်တန်းကပါကျင်းမြောင်းတဲ့အပေါက်ထဲကအစာကိုရဖို့အတွက်တက်ခတ်လေးတွေကိုကွေးပြီးဂျိတ်တစ်ခုလိုအသုံးပြုတတ်ကြပါတယ်ဒါတင်ယူထားရုံနဲ့မဟုတ်ပဲဘလို့လုပ်ရင်အောင်မြင်မလဲဆိုတာကိုစိတ်ကူးထဲမှာကြိုတင်ပုံဖော်နိုင်တာကိုသက်သေပြနေတာပါသူတို့ဟာစက္ကန့်ပိုင်းအတွင်းဆုံးဖြတ်ချက်မချဘဲအစီအစဉ်တွေကိုအစဉ်စဉ်စနစ်တကျစဉ်းစားပြီးမှလှုပ်ဆောင်တတ်ကြပါတယ်ဒါကြောင့်နောက်တစ်ခါကြီးကန်းတစ်ကောင်ကိုသင်မြင်တွေ့ရတဲ့အခါသူ့ကိုတာမန်ငှက်တစ်ကောင်လို့မထင်လိုက်ပါနဲ့သူတို့ရဲ့အမဲရောင်တောင်ပန်တွေအောက်မှာလူသားတွေလိုပဲအစီအစဉ်ချတတ်တဲ့ခံစားချက်ရှိတဲ့ထက်မြက်တဲ့အုံနောက်တစ်ခုရှိနေပါတယ်တဘာဝတရားဟာကျွန်တော်တို့ကိုသင်ပေးနေတာကတော့တက်ရှိတိုင်းမှာကိုယ်ပိုင်ထူးခြားတဲ့အရေးချင်းတွေရှိနေကြတယ်ဆိုတာပါပဲသိပ္ပံပညာတိုးတက်လာတာနဲ့အမျှဒီအမဲရောင်ပါရမီရှင်တွေစီကနေကျွန်တော်တို့သင်ယူစရာတွေအများကြီးရှိနေဦးမှာအသေးကြပါပဲ